ပြည်သူလူထုကဆန္ဒပိုင်းပေးပြီးရွေးကောက်တင်မြှောက်ထားတဲ့ရသအစိုးရကိုစစ်တပ်ကလက်နက်အားကိုနဲ့ဖြုတ်ချပြီးအာဏာသိမ်းယူခဲ့တာအခုဆိုရင်တနည်းပြင်းမြောက်ခဲ့ပြီးဖြစ်ပါတယ်။ဆန္ဒသိမ်းယူခဲ့တဲ့တနည်းတာအချိန်ကာလအတွင်းစစ်တပ်ကိုပြည်သူတွေကနှီးလန့်မျိုးစုံနဲ့ဆန့်ကျင်တော်လှန်ခဲ့သလိုတိုင်းဒေသလက်နက်အဖွဲ့တွေကလည်းစစ်ကောင်စီရဲ့အာဏာသိမ်းယူမှုကိုလက်မခံကြောင်းထုတ်ပေါ်ပြောဆိုခဲ့တာလည်းရှိနေခဲ့ပါတယ်။ငင်းရသောဆန္ဒပြနေတဲ့ပြည်သူတွေကိုစစ်ကောင်စီရဲ့လက်ပါစိတ်တပ်ဖွဲ့ဝင်တွေကရဲရဲစက်စက်ပြစ်ခတ်နှိမ်နှင်းခဲ့တာကြောင့်ပြည်မဲ့ပြည်သူပေါင်းများစွာဟာတည်ဆုံးခဲ့ရပါတယ်။ဒီအတွက်ကြောင့်ပြည်သူတွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုရဲရဲလက်လက်နဲ့ပြန်လည်ခုခံတိုက်ခိုက်ခဲ့ကြပါတယ်။အာဏာသိမ်းယူခဲ့တဲ့တနစ်တာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခုခံစစ်ဆင်နွှဲခဲ့ကြပေမဲ့အခုလက်ရှိအချိန်မှာတော့စစ်အာဏာရှင်တော်လှန်ရေးကိုတဆင့်မြင့်တင်ရမယ့်ကာလရောက်နေပြီလို့ကရင်မျိုးသားစည်းရုံးရဲ့ပြောရေးဆိုခွင့်ရှိသူပရိုဆိုတိုနီကမှတ်ချက်ပေးပါတယ်။ကျွန်တော်တို့ဒီချိန်ဒီကာလမှာစစ်တပ်ကနိုင်ငံရေးအတွက်လုံးဝဆုတ်ခွာပြီးတော့စစ်တပ်ဆက်စစ်တပ်ညံပဲပြန်နေရမယ်ဆိုတာဒါပြည်သူ့ဆက်တရားလုံးရဲ့တောင်းကြည့်ချက်ဖြစ်တဲ့အတွက်ဒီຫນွေဥတော်လာရချားချားတော်လာရင်းနဲ့မတူတော့ဘူးဆိုတာစစ်တပ်ကိုဘယ်လုံးဘယ်တောင်းချက်တဲ့မှာနိုင်ငံရေးမှာလုံးဝနေရာပေးကြမယ်မလို့တော့ဘူးဆိုတာဒါပြလိုက်တာပဲလေအဲ့ဒါကိုကျွန်တော်ပွဲအပ်ပြီးတိုက်ရမယ်ပွဲဖြစ်တယ်လို့ကျွန်တော်ပြောတာဆရာနာရှင်စနစ်ကိုစန့်ကျင်တဲ့အခုတော်လှန်ရေးဟာဟိုးအရင်ခေတ်ကာလကဆရာနာရှင်တော်လှန်ရေးနဲ့လုံးဝမတူညီတော့ပဲခက်ပြောင်းသွားပြီဖြစ်တာကြောင့်ပြည်သူလူထုတရလုံးကတော်လှန်ရေးသမားတွေလိုခံယူပြီးလှုပ်ဆောင်ရမယ်လို့သူကဆက်ပြောပါတယ်။အနာဒိစစ်ကောင်စီနဲ့တိုက်ပွဲတွေကြီးကြဲဖြစ်နေတဲ့ဒေသထဲမှာစကရင်နီပြည်နဲ့ပါဝင်နေပြီးအဲ့ဒီဒေသကိုစစ်ကောင်စီကအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။တိုက်ပွဲတွေကြောင့်ကီနီဒေသကပြည်သူတွေဟာနေအိမ်တွေကိုစွန့်ခွာပြီးစစ်ဘေးလွတ်ရောက်ကိုတိမ်းရှောင်ခဲ့ရပါတယ်။စကောက်စီတပ်ဖွဲ့ဝင်တွေကိုစန့်ကျင်တော်လှန်နေတဲ့တိုက်ပွဲတွေဟာနေရဒေသအနှံ့မှာရှိနေပေမဲ့လည်းမပါဝင်သေးတဲ့ဒေသတွေရှိနေသေးတာကြောင့်ပြည်သူလူထုတရလုံးကစကောက်စီကိုတော်လှန်ဖို့လိုအပ်တယ်လို့ကရင်နီမျိုးသားများတိုးတက်ရေးပါတီ KMPP ရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ဥမာတော်လှန်တဲ့လူတိုင်းကတပ်ဖွဲ့ထားဖဲရှိဖို့လိုတယ်ခီလုံညီညွတ်ဖို့လိုတယ်ဆိုတာအဲ့ဒါကိုတော့အကြီးကြီးဆုံးပဲလူတွေကဟိုမှာတိုင်းနာရီအလုပ်ပါဝေးတယ်တော်လာနဲ့လူတိုင်းကိုလေဒီလူတိုင်းကဝေလုံးတဲ့ပူပဲလူပါလေဆင်းနာရှိအောင်မမနေချင်ဘူးဟိုတကယ်လူလာတဲ့ဒီမိုကရေစီအောင်မပဲဆင်းအောင်မပဲနေချင်တယ်ဒီလိုလူတိုင်းကတော့တော်လာတယ်နေနာခါရမယ်ဝေဝူကူညီကြမယ်လောက်ပဲပြောချင်မှာကရင်ပြည်နယ်လိုပဲအာဏာသိမ်းစစ်ကောင်စီကိုခုခံတိုက်ခိုက်နေတဲ့ပြည်နယ်တွေမှာချင်းတောင်နှံဒေသလည်းအပါဝင်ဖြစ်ပါတယ်။စစ်ကောင်စီရဲ့အုတ်ချွေရန်ရလုံးဝနှီးပါပြိုပြတ်သွားအောင်တော်လှန်ဆန့်ကျင်မှုအကောင့်နဲ့ချင်းဒေသကိုစစ်ကောင်စီကအင်အားသုံးပြီးဖိနှိပ်တိုက်ခိုက်ခဲ့ပါတယ်။ချင်းဒေသကပြည်သူတွေဟာဒေသခံကာကွယ်အဖွဲ့တွေဖွဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုခုခံတိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကတော့အေဂျင့်လှပတဲ့ထန်လန်မြို့တစ်မြို့လုံးနှီးပါကိုမီးတင်ရှို့ခဲ့တဲ့အထိရဲအဆက်ဆက်တုံ့ပြန်ခဲ့ပါတယ်။ချင်းမျိုးသားတအုပ်အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူစလိုက်ထန်နီကတော့အာနာသိမ်းယူခဲ့တဲ့တနစ်တာကာလအတွင်းစစ်ကောင်စီရဲ့အုပ်ချုပ်ရေးကိုပြိုပြတ်အောင်ပြုလုပ်နိုင်ခဲ့ပေမဲ့ချင်းဒေသကပြည်သူတွေရဲ့ပိဆက်ခရမှုကလည်းကြီးမားခဲ့တယ်လို့ဆိုပါတယ်ဒီလိုပိဆက်ခရတာတွေကိုပြန်ပြီးအဖက်ဆင်နိုင်ဖို့အတွက်ဆရာလာရှင်တော်လိုင်းရဲ့အရှိန်ကိုပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုအားကောင်းကောင်းနဲ့ဆက်ပြီးတော့တိုက်ပွဲဝင်ရမှာဖြစ်တယ်လို့သူကဆက်ပြောပါတယ်ဒီကထောက်ရှေ့ခုပြတာတော့ကျွန်တော်တို့ဒီနေ့ကံအကျွန်တော်တို့ကြည့်ချောင်းပုတ်အဆုံးချက်ပြန်နေချစ်တဲ့ကဲဆက်လက်ပြီးတော့ကျွန်တော်တို့အားကောင်းကောင်းတောင်းတောင်းတင်းတင်းဆက်လက်ပြီးတော့တိုက်ပွဲပုံပြရအောင်ပေါင်းဆောင်ရကြည့်ကြပါလို့ပြန်မတရားခံဟုတ်ကဲ့အနာသိစစ်ကောင်စီအနေနဲ့သူတို့ကိုစန့်ကျင်တဲ့ပြည်သူတွေကိုလက်နက်အင်အားနဲ့ဖိနှိပ်ခဲ့တာကြောင့်စန့်ကျင်ဆန္ဒပြမှုတွေဟာအခုနောက်ပိုင်းမှာတော်တော်လေးကြိုးကျသွားတာကိုတွေ့မြင်ရပေမဲ့လည်းဆန္ဒပြပွဲလုံးဝမရှိတဲ့အနေထားကိုတော့မရောက်သေးဘူးလို့ကချင်လွတ်လပ်ရေးအဖွဲ့ KI ဝဲပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကသုံးသပ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဒေသခံပြည်သူ့ကာကွယ်အဖွဲ့တွေကစန့်ကျင်တိုက်ခိုက်တဲ့တိုက်ပွဲတွေကစတိုက်ဆိုသူတို့ဖြစ်လာနေပြီးဒါတွေဟာတိုးတက်မှုရဲ့ရလဒ်ဖြစ်တယ်လို့လည်းသူကဆိုပါတယ်။ဒါ့အပြင်အားလုံးရဲ့ဘုံကြီးမင်းချက်ဖြစ်တဲ့စစ်အာဏာရှင်ဖျောက်ချရေးကိုတိုင်းဒေသလက်နက်ကိုင်အဖွဲ့တွေအပါအဝင်အားလုံးကဝိုင်းဝန်းဆောင်ရွက်မှာဖြစ်တယ်လို့သူကပြောဆိုခဲ့ပါတယ်။စစ်အာဏာရှင်ဖျောက်ချရေးကိုတော့အလုံးကဒီပုံကြီးမှန်ချက်ဖြစ်ပါတယ်။ဘလို့တိုင်းဒါလေးနဲ့ကာယခွင့်စည်းနေတယ်။အပူပေါင်းရောလိုမယ်။ Now ဒီအဲ UG နဲ့ဒီနေ့ဒီနေ့အပါဝင်ဖို့ကတော့လိုမယ်လို့ကျွန်တော်ထင်ပါတယ်။မဟုတ်လို့ရှင်တော့ဒီရောက်တဲ့ပေါက်နဲ့ပဲ
အလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်အားနေရတော့ပြန်မအဲရွတ်သွားနိုင်ပါလေ။အကြောင်းဘာပဲဖြစ်ဖြစ်တို့ဘုံမြန်မာချက်ဖြစ်လေလေ။အဲဒီစစ်အနာကြီးချုပ်ချရေးဖို့တော့ဦးစားပေးပြီးမှပေါ့နော်။အလုံးအပေါင်းဘုံဘာလက်တွေမှလို့တော့အောင်မေမို့တော့ရမလို့ကျွန်တော်တုံ့တက်ထားပါလေ။ဘာနာဘာနာ